ရန်ကုန်မြို့မိုးကုတ်ပတ္တနာပြန်ပွားရေးပွဲချုပ်မှာကမ္ဘာဌာနစတိယဆရာတော်ဦးတမသာရတရက်12လ88ခုနှစ်ညပိုင်းတွင်မင်းဦးမြို့မိုးကုတ်ဓမ္မရေးသာ၌ဟောကြားသောနိဗ္ဗာန်အကြောင်းအဂ္ဂိဝိသ၃နှင့်စုပေါင်းရေးဆွဲချတရားတော်အိုင်တရားပဲမကြတရားပဲနှလုံးသွင်းချက်ဘုရားရှင်ကိုယ်တော်မြတ်ကြီးရဲ့အလိုဆန္ဒတော်သိပြီးဘုရားထားတော်မူခဲ့တဲ့ဓမ္မခန္ဓာတော်တွေကိုဆရာလုပ်ပြီးတော့ထိုးထိုးထွန်းထွန်းခန္ဓာဉာဏ်ရောက်သစ္စာဆိုင်အောင်ဆုံးမသွားတယ်ယေရှုတော်ရှင်ဧကမဟာပန္ဒိတမဟုတ်ဆရာတော်ဘုရားရဲ့ဥပနိဒယဥထိတ်ထားကြီးဦးဇင်းတို့တရားဓမ္မကြီးဒီရှိရဲ့စခန်းနောက်ဆုံးရက်မှာဦးဇင်းတို့ဟောနေကြဖြစ်တယ်ဗုဒ္ဓဘာသာလူမျိုးတွေရဲ့အကြိုက်ဆုံးဖြစ်တဲ့နိဗ္ဗာန်ကိုဉာဏ်ထဲမှာရှင်းအောင်လင့်အောင်ကျေးဇူးပြုလိမ့်မယ်လို့မှတ်ပါနော်ဒီဗုဒ္ဓဘာသာလူမျိုးတိုင်းဟာဒါနပြုတာလဲနိဗ္ဗာန်ရောက်ခြင်းသီလစောင့်တည်တာလဲနိဗ္ဗာန်ရောက်ခြင်းသမထဝိပဿနာအလုပ်လုပ်တာလဲနိဗ္ဗာန်ရောက်ခြင်းလို့ဆိုတော့ကောင်းမှုကုသိုလ်ပြုတိုင်းပြုတိုင်းဗုဒ္ဓဘာသာလူမျိုးဒီရဲ့အမျက်ဆုံးဖြစ်တဲ့အမောမျက်ဆုံးဖြစ်တဲ့နိဗ္ဗာန်ကိုပဲလူချင်းလို့လုံညာတော်လဲမဲနိဗ္ဗာန်သဘောဘယ်လိုလဲလို့မေးလို့ရှိရင်တော့သိတဲ့ပုဂ္ဂိုလ်နဲ့မသိတဲ့ပုဂ္ဂိုလ်ဘယ်တင်းကများမယ်ထင်ဒါဖြင့်နိဗ္ဗာန်သဘောမသိရင်တခြားလားအဝိဇ္ဇာတချို့တချို့ကလည်းနိဗ္ဗာန်ဆိုတာရွှေပြည်မြတ်ကြီးသူလို့ဟောထားပြန်တော့တကယ်ရွှေဘုံရွှေနန်းကြီးပဲမြို့ကြီးပဲပြာကြီးပဲသူသွားဆံရနိုင်မယ်လို့ဒီလိုယူတော့တခြားလားတတ္တရဒိဋ္ဌိလားနိဗ္ဗာန်သည်ယုံနံသိမ့်ပြီးတဏှာသိမ့်သွားတာနိဗ္ဗာန်ပဲဆိုတော့ယုံနံသိမ့်သွားလည်းဘာမှမရှိဘူးတဏှာသိမ့်သွားလည်းဘာမှမရှိဘူးဆိုတော့ဟေးနိဗ္ဗာန်ဘာမှမရှိတဲ့တရားလို့ယူလိုက်ရင်လည်းတခြားလားအုတ်စေရဒိဋ္ဌိကြိုက်ပင်ကြိုက်ရတော့လည်းဥစ္စံတို့တရားဓမ္မတွေမတိဘဲနဲ့ကြိုက်တဲ့ပုဂ္ဂိုလ်ကလည်းတခြားလားအဝိဇ္ဇာတချို့လည်းကောတော့နိဗ္ဗာန်ရွှေပြည်မြတ်ကြီးသူလို့ဟောထားပြန်တော့တကယ်ရွှေဘုံရွှေနန်းကြီးပဲမြို့ကြီးပြာကြီးပဲဒုသွားဆံရလိမ့်မယ်လို့ဒီလိုယူတော့လေတခြားလားတတ္တရဒိဋ္ဌိပါပါပါဘေးနိဗ္ဗာန်ဟာယုံနံသိမ့်သွားလဲနိဗ္ဗာန်မတဏသိမ့်သွားလဲနိဗ္ဗာန်ပဲဆိုတော့ယုံနံသိမ့်သွားလဲဘာမှမရှိဘူးတဏသိမ့်သွားလဲဘာမှမရှိဘာမှမရှိတာနိဗ္ဗာန်လို့ဒီလိုယူလိုက်ရင်လေတခြားလားအုတ်စေရဒိဋ္ဌိပါပါပါဒါပြေဂိနိညာဟောမဲ့နိဗ္ဗာန်ဖြင့်ဘုရားရှင်ကိုရောမြတ်ကြီးဟိမြစ္စည်းမပါဏာတပါဠိတော်ဧကိဝိသသုဆိုတာနိဗ္ဗာန်ဟောတဲ့သုတ်တန်ဒေသနာတော်ကြီးနော်ဟိနိဗ္ဗာန်ဟောတဲ့သုတ်တန်ဒေသနာတော်ကြီးတဲ့အလိုလိုဟောတာလားအမေးရှိလို့ဟောတာလားဒါပြင်အမေးနဲ့ဖြေဆိုရင်တော့ဦးဇင်းတို့တရားဓမ္မတွေညံတဲ့မှာမရှင်းမရှိရပါဘူးတဲ့ရှင်းအောင်လင်းအောင်လဲဦးဇင်းတို့ကျေးဇူးပြုခဲ့ပါမယ်။အဲဒါဖြင့်မြစ္စည်းမပါဏာတပါဠိတော်ဧကိဝိသသုံးမှာဧကိဝိသပုံနာကမေးလို့ဖျားဖြီးတဲ့အထက်မှာဟိနိဗ္ဗာန်ဟာအဝိဇ္ဇာလဲချုပ်သတ္တရဥစ္စေတာလဲပြုတ်ပြီးရှိတဲ့နိဗ္ဗာန်ကိုညံကြိုက်ကြိုက်အောင်ဦးဇင်းတို့တရားဓမ္မတွေကျေးဇူးပြုလိမ့်မယ်လို့ဆုံးဖြတ်ပါအပြည့်ဒီနိဗ္ဗာန်ကိုသဘောမကျတာဟာလေဦးဇင်းတို့တရားဓမ္မတွေတခြားကြောင်လားပရိစ္ဆသမုပ္ပါနားမလည်လို့လားသိတာပါဗျာ။ဒါပြပရိစ္ဆသမုပ္ပါနားလည်မှသာလဲအဝိဇ္ဇာလဲချုပ်တတ္တရဥစ္စေတာလဲပြုတ်မယ်လို့ဆုံးဖြတ်ပါ။ gain ဒါဖြင့်နိဗ္ဗာန်ဟောမဲ့ကြတော့နိဗ္ဗာန်ကန့်ကွက်တဲ့တရားဘယ်တရားပါလိမ့်ဒိဋ္ဌိဒိဋ္ဌိနိဗ္ဗာန်ကန့်ကွက်တဲ့တရားဘယ်တရားတော့နိဗ္ဗာန်ပါဘာ။ဒါဖြင့်ဒိဋ္ဌိလေးတော့ရှင်းပြီးတော့မှနိဗ္ဗာန်ဟောလို့ရမှာပေါ့ဗျာ။ကန့်ကွက်တဲ့တရားမဖယ်ဘဲနဲ့နိဗ္ဗာန်ကြီးတဖုံကြီးတစ်ပါးကဟောနေဘယ်လို့မှမကြိုက်နိုင်ဘူး။ဟောဆိုဒိဋ္ဌိခံနေတဲ့အတွက်နိဗ္ဗာန်ကြိုက်ပါမလား။နိဗ္ဗာန်ပါဗျာ။ဟောဒါဖြင့်နိဗ္ဗာန်ဟောမဲ့ကျန်ရှေးပိုင်းကတကြလားဒိဋ္ဌိပယ်ပြအောင်ပါလား။ဒီဓမ္မဒိဋ္ဌိပင်မသာလဲဥစဉ်တို့တရားဓမ္မဒီနိဗ္ဗာန်ကန့်ကွက်တဲ့တရားမကိမ့်မသာလဲနိဗ္ဗာန်သဘောကိုညံကြိုက်ကြိုက်နိုင်မယ်လို့ဆုံးဖြတ်ပါဒါဖြင့်ဘုရားရှင်ကိုရုံးမြတ်ကြီးသာဝတိပြည်စီတွင်เจ้าမှာတရင်သုံးနေတဲ့အခါဧကိဝိသပုံနာကဘုရားထံလာရောက်ပြီးတော့ဒီအန္လာပတန္လာပဝိမျက်ဘွယ်စကားတွေအောက်မွေဘွယ်စကားတွေပြောဆိုပြီးတဲ့နောက်
ရှင်ကြီးကောဓမာတဲ့ဘုရားတပည့်တော်မှာတန်တရားလေးတွေရှိလို့မေးစံပြားစေလို့ခွင့်မတောင်းဘူးလားတောင်းတယ်ကဘုရားရှင်ကိုတော်မြတ်ကြီးရဲ့ဟေးပုံနာမေ့မေ့ကျင်နာမေးလို့အဖြေမပေးဘူးလားပေးပါဘူးဩော်ဒါဖြင့်ဦးဇင်းတို့တရားဓမာတွေပုံနာကမေးလို့ဘုရားဖြေတဲ့အထက်မှာနိဗ္ဗာန်ပါလာပါလိမ့်မယ်နော်သို့တော့နိဗ္ဗာန်သဘောမကျတဲ့ဒိဋ္ဌိကလေးကိုတော့ ဒါဖြင့်ဒီအဝိဇ္ဇာပြည့်စင်သင်္ခါရလည်းနေခဲ့တာလားဝိဇ္ဇာသင်္ခါရနေခဲ့တာလားဒီလူကြီးကလာတဲ့နတ်ကြီးကလာတဲ့အပေလေးဘုံကလာတယ်ဗြဟ္မာကြီးကလာတယ်ဆိုတာသုတ်တန်နီးနဲ့ပြောတာဓမ္မပြည့်စင်တဲ့ကြည့်ရင်တခြားကလာခဲ့တာလားအဝိဇ္ဇာသင်္ခါရကလာခဲ့တာလားလာခဲ့တာလားလာရင်အကြောင်းအကျိုးကြည့်လိုက်တော့ဂိုင်ဦးဇင်းတို့တရားဓမ္မတွေအဝိဇ္ဇာဆိုတာတခြားလားသစ္စာ၄ပါးမသိတာလားသစ
Hola, tamuri desa ni lalu lupa sen, napa sen, jema sen, beli bahaya udah sen lupa, orang ni barai. Dodo di tadi juga mah, buku sen bawa malah, dhamma sen bawa malah. Buku sen bola yang tercela, tadi wan malah. Dhamma sen bawa malah, lalu buku sedo biro. Guano amadi sudah, tamadi di kain biro, amadi sudah, teka tadi ni, wujud kisah mati bula. Yang siapa? Kau kamera tu bela lagi. Ini nombor ni siapa? Kamera tu kanji ya kau kalah, beja kau kalah tu. Dah jauh pida jauh lah aku duka. Tapi lagi jauh jauh jiro. Tercakar lagi lah. Awizat nengkara lagi lah. Dah jauh lonli jiro adik kalah lumba piau lah. Batisa. Nampak tu muri adisa lula ni bukuan. Yora adisa ya malah duka adisa ya. Isa sura pauk yang ni dia lah, ma pauk macam mangkang ni dia lah. Tamu dia Isa sura dekat lah, senjau aman lah. Oh, lugu gua senjau aman lugu lo, canda ya sura, ni bang jawab lah. Oh, dah biar senjau boma bo, senjau lugu le bo gua bayar malu. Di senjau boma sura di mana nampak ni gua dia mah, wujud najuk tala jadi nampata wujud nampang lagi lo dekat lah, kanda ngawal lah. Bati saja balik. Dah biar pulu ke deh jauh ale dhamma, jahsi deh jual le dhamma. Dah biar dhamma sel deh ku khanda perisat muka, ku nyandeh silai deh deh. Jisu dosen siarop ya, mesi dulu. Hei ku perisat muka, ku nale madale. Tadi ni wisi kisah, di nyandeh time sura. Ku kurang nyandeh simi singu, uzengam mimi. Kamjaru ciman pina yang cusa ba. Atika lagi re jombo manjang sih yang begili dati. Isuk panjare ju, demar ya ma buku tanda wasitung ni tu buku nyane sumjan nayam bedi ti biul. Biulu kere jom demar di, jasi re ju demar ego teh tu buku ni like la. Di lom like dati yang bedi ti senu. Biulu kere ajaun damane, jahsi re ju damane, ajaun ju tati daboro, Jesus ju re dabo si mesi. Hei ajaun ju tati dabo sepung tido le bedi di sen. Kamu jadi dia nara Jesus apa? Dedi ne wizikaisa aku macari bahu re senam ne lau si dide. Dedi wizikaisa ati nyane timati. Hera tercela sula totapan. Perisa temu batista nale bi, jauh ni jusep biro. Hei, dedi ne wujud kaisa, di nyane penai no. Widau di me dekra sejajin jaga. Tasula toda ban solo, mahatoda ban ne alaru tilu. Sula toda ban lu kolai bare. Dabuaro peli bado mapeifula. Dudu tiga ni ma wurinata yang balamru. Kenala ye? Ibaran la ye? Kama buala ye? Dah biar, uzen itu dah garam hari. Dah buah ni rosai macam, jauh ya buah mac. Kili dah tujuh yang piambi macam ulah jam. Dah biar sula toda bana cina ya malah, mahatoda bana si yang hobi ya malah. Mereka apa sih cina lah? Dulu biar bapa, si cina tu si, biar ni apa malah, alam ni apa malah. Besar ni apa cina tu orang, macam, karena ni yang alam alam apa sih? Karena nyanyi untuk dengan saya lebih omah bu. Tapi yang dedi wizi kisah di nyanyi tiye, ni bang honai bi. Ni bang honai orang sih bengah dedi wizi kisah di nyanyi tiye on talia. Babi lu leh zoro dedi wizi kisah mabiu bene. Oh dewa do punya, ni bang ni honi. Nara buku belu mat boh macam. Balu tu boh macam tu bene dedi ne wizi kisah kangkuan ni lu tu boh macam naib bu. Siapa siapa lah. Aini dah biar pelajar korang jadi tahu di bisir macam terhen tahu ni aga, ekwisa pungnaga. Pelajar korang dah jadi lapu mian biru, ini buat mian buat segari, awam buat segari, jauh supi dan nak. Seni korang mal, tu matan dia ni disini, mizam biar di supi dan matau mampu lah. Aini dah pelajar korang jadi, hei pungna, mimi jenah, mikuh, si mili, pelajar korang jadi lah. Tapi kita nyandoji jaro, amatan ye tin ni tu boleh, mimi jenah, mik. Si melu ku jeje pelai dah ber, no. Tawa kari jaro, biji naro, miti eno, piwa mesura, cunjen ne pelai. Udah biar jutaan nyanoji jaro pukul cunjen meluru, kau lah.
Kain Parama Melai Da, Uzenu Dagara Mari, Yungan Lokaji, a Miedala, Mamebula Mela. Mede. Kain Miedala. Did you be Uluba, Nile, and not have it out of it? Did you be Uluba? Yungan Lokaji Miedala. Miedas were about 80. ดีอยู่ไม่อยู่หรอกบ่าดอกจะไม่เหมียนอุเสยดาผิดตัวออกเลยยุคนั้นโลกนี้อ่ะเหมียนล่ะเหมียนเหมียนเลยอยู่ยังบ่าได้ทีหรอกตัตตระเดฏิชื่อยินอุเสยนุตะการะมานี่ตะชาตะมาล่ะเมตตามาล่ะอะเมญญะเนี่ยมาไนบ่าเหมียนไหนน่ะเมตตาบ่เว้ยอุเสยนุตะการะมานี่ไนบ่าเนี่ยไม่เว้ยล่ะเว้ยตัว ดีดาจองศีญีก็ออกมายุคนันโลกนี้เมยล่ะสรว่างาดีอยู่ไม่อยู่กว่าดีอยู่อยู่ได้ปกโกเนี่ยบาดิฏฐิရှိมั้ยงาดีอยู่ไม่อยู่หรอกเปล่าได้ปกโกจ้ะแล้วเบดิฏฐิสิ้นตัตตระนิฏฐิสิ้นดีอยู่ไม่อยู่สรดาเลยญาณเดมาชี้อ๋อลงป่ะเนาะพุ่นจี้เปล่าหลุไล่เปล่าได้นี่တော့ไม่ลุจักเนี่ยไก่นอกเมยไล่ตาดาเนี่ยศีญีก็ออกมาเด้ ยุคนันโลกကြီးอ่ะไม่เมยบูล่ะหรือดุติยาเมก็ไม่เมยบูล่ะเมยอมังก็တော့ไม่เมยดาသို့တော့ปุญญาญญ์พระญาติก็ฉิ่งไล่တယ်ไม่เมยเยตูอ่ะนอกบามาไม่ผิดบูสุดแล้วอุเสยดาเป็นตูอยู่เมยเอตตาจ้องพระญาติก็ไม่ญาติผิดเส้นน่ะกูช่างพี่တော့งาดีอยู่ไม่อยู่บากว่าสุดแล้วตะชาดิฏฐิเปไล่ดาล่ะอุเสยดาดิฏฐิเปไล่ดาล่ะดาเนี่ยเปลี่ยนเมยเมย ရှင်ကြီးကတော့မားတဲ့ယုံနံလောကကြီးကမြဲသလားလို့ပြီးတော့ဘုရားကပဲလို့ဖြေပေးတယ်။ဒီယုံမြူးဆိုတဲ့ပုဂ္ဂိုလ်မှာဘယ်ဒိဋ္ဌိစင်ကြဲသွား။ဒိဋ္ဌိစင်ကြဲရင်ဘုရုအဆုံးမှလက်ခံ။ဘုရားဆုံးမှလက်ခံ။ဒီဒိဋ္ဌိစင်ကြဲမှာဘုရားဆုံးမှလက်ခံမှာ။ဘုရားဆုံးမှလက်ခံတဲ့ပုဂ္ဂိုလ်ဘယ်လမ်းပေါ်ရောက်။နိဗ္ဗာန်။ဟာအေကရဏောမေကောနိဗ္ဗာန်မေကသာလို့ဆိုတာပေါ့။ ဟာအေကရဏောမေကောနိဗ္ဗာန်မေကသာလို့ဆိုတာပေါ့နိဗ္ဗာန်နဲ့မတွေ့ဘူးလားတွေ့ဘူးနိဗ္ဗာန်နဲ့တွေ့ကျင်တဲ့ပုဂ္ဂိုလ်ကညာအပြင်မျက်မှောက်ပြုခြင်းဘယ်လမ်းပေါ်တက်ရမေကင်လမ်းပေါ်တက်ကျင်တဲ့ပုဂ္ဂိုလ်ကဘယ်ယူပေးရမလဲဒိဋ္ဌိယူပေးခြင်းဘာနာလဲရမေကင်လမ်းပေါ်တက်ကျင်တဲ့ပုဂ္ဂိုလ်ကဘယ်ယူပေးရမလဲဒိဋ္ဌိယူပေးခြင်းဘာနာလဲရမေကင်လမ်းပေါ်
ตุตระป่าวล่ะหลู่ดาเว้ยมาๆเบ้ยอกๆอุเซนุอ้าหลู่ซ้ามาหลู่จ้ามาอูหลู่ซ้ามาอูไม่เปล่าครับญาติรู้เนี่ยเนี่ยครับญาติรู้ดีตะผ่นบิ้วยินผ่นบิ้วตุหลู่ลุบไม่ผ่นบิ้วยินแล้วไม่ผ่นบิ้วตุหลู่นี่กูจูไปเนี่ยกูเว้ยขั่วโทแล้วไม่คันเนี่ยท้องจังแล้วไม่ใช่บริวะบะหลอกหลู่บาเลยหลู่แล้วจ่อญาบ่ไม่รู้โตดอดีนี่นอกซ้อมยิเสร็จจ้ะธรรมยุงนี่เปลี่ยนได้กิสสารบ่ อมีนามฤทธิ์แท้ไปแล้วตั้งฉี่ไปแล้วกุนามูลุเอดากะတော့ธรรมยุงเฉ่บ่เลยอุเซงก็เปล่าแก่เลยกูเฉ่တော့แล้วฉောင်းดล่ะจัดดล่ะท่านไปโลลุเฉ่ดิโลซะเนาะณถะหลอกတော့อตื้นเนี่ยโลออกเลยไถเนี่ยเฉยจ้ะเรามาถะคูลีบ่แต่นาได้ลูเยดิโลเนี่ยอินจิเนียร์มอลลาเมนุมอมเมนทูรุบ่ดิ ดูรู้สิอาจารย์ท่านบอกแม้ปริตตลาตะหลอกดีธรรมยุงเนี่ยสร้างไม่รู้เบลุลุบไปไหนไม่รู้ไม่อยากหึชินก็ชินล่ะแล้วภิกษุยุคนั้นโลกนี้เมยตล่ะรู้ไม่รู้พระอาจารย์เบลุผีชินครับอ๋อแล้วพระอาจารย์ไม่อยู่ได้อยู่ก็ไม่อยู่รู้สิโกมาเบ็ดดิษิณสว่าครับพระอาจารย์อยู่ก็ตะจาล่ะดิฐิเปรล่ะไม่มีครับแล้วภิกษุไม่รู้พุทธภาษาบาเปยอ่ะ นี่กูตีมึงเอาไอ้หมอพญาเป็นพุทธภาษาแท้นี่เอ้อล่ะก็ไฉ่บ่วินเนี่ยก็ดิฐิไม่เปล่าเหยอิ่มบ่ก็พญาเบยยောက်ตัดจ้องยောက်ตัดดิวินเนี่ยก็ดิฐิอ่ะพญาป้องไหนนะไม่ป้องมุล่ะป้องไหนครับแล้วภิกษุยุคนั้นโลกนี้อ่ะไม่เมยมุล่ะหลุตุติยะไปไล่ดอเบลุผีครับพญาก็ดียูไม่อยู่ผู้โซดะอภิโกญญันเดชิ้นตวนเบดิฐิสิน ดาบิติตัตตระอุเสดะ62ชั้นเจ็ดบาทดิติสิ้นเจ็บไปแล้วอยู่รอตัวยีต้องไม่กูเนี่ยกายน้องไม่ไล่ตากะเดธนาสินจ่อฮ้อลงไม่อ่ะหลุชินญีก็ละมาได้ยุคนั้นโลกาจีอ่ะเมี้ยจีตะเล่บะเมี้ยจีตะเล่ล่ะตะชู่เมี้ยดิตะชู่บะเมี้ยผู้สุดะตะใบเมี้ยตะใบไม่เมี้ยอีกิสระตัตตระดิติดิติสุดะตะชาละกักกัตตัตตะเมี้ยล่ะ ဒီကကတ္တတ္တရှိရင်ဘာကြောင့်သူကတ်နေတာဒိဋ္ဌိကြောင့်ကတ်နေတယ်မောက်တုံးမဲကတ်တဲ့ထဲကလာဖြောင်းနေထဲကလာဖြောင်းပါလိမ့်မယ်ဆိုတော့ကတ်တော့ကတ်နေသေးတာပဲလိမ့်မယ်ဆိုတော့ဖြောင်းပါလေဖရာလူမမလာပဲဖြောင်းပါလိမ့်မယ်ဆိုတော့နားမလည်ခင်တော့ကတ်တယ်သူနားလေတော့ဖြောင်းသွားပြီဒီလိုဆိုရင်ဒီနေ့ဗုဒ္ဓဘာသာစစ်စစ်ဖြစ်တဲ့နေ့ဖြောင်းလို့ရမှာ ရှင်ကိုရှင်းရင်လားဒီကိုတို့ကယဉ်နေလို့အားလုံးနော်တို့ဗုဒ္ဓရဲ့အယူအတချပေတာလားဒိဋ္ဌိပေရမှာပေရပါဘုရားဒါဖြင့်အိမ်ပေါ်မှာဒိဋ္ဌိယူနေတင်ထားတဲ့ဥစ္စာတွေပေရဲရဲ့လားပေရပါဘုရားရဲရဲပြောပါရဲရဲပြောပါနတ်ဘာကမပြမကြွချင်းနေပြီစီအိမ်ပေါက်စီဟောဒီကနားတဲ့လူတွေစိန်အောင်လိုက်ကြည့်ချင်းစိန်အောင်လိုက်ကြည့်ချင်းလိုက်ကြည့်လို့မတွေ့ရင်ဟောဒီမင်းဘူးကိုနောက်တလလောက်တူးဟောအောင်တွေ
Hola, tangaroh ni kan ni biru ni mbiye ula. Biye apa? Biye biye kamyaru atau si balu ni. Biye biye. Tadi lah bapak jauh tu mbiye de lusa. Siapa siapa? Kau lelije pula ni. Nau mili lelije kan. Tato hati yang pasti itu lah lu mbiye ula. Biye. Kau di jauh ni mau buku tato hati. Yesu pan jurya mau buku tato hati. Yesu pan jauh ni mau buku tato hati. Naga jurya mau buku tadwa sila. Kasihlah biobazu dechala, dhamma jangju seda. Dhamma jangju seda. Buku tadwa ne biola luci. Alun nyanu de buku, dibuat mepu masainai lu biola lu juba. Di buku tadwa seitung biro, di perisat mubat, nisa seite diaga tadi, diti, sinci om lounai mula lounai. Cici miro tadua dia, tadua pasti itu lalu miro. Dada cahala tatra deiti. Di miro pasti asyik lah. Dada deiti lah tatra deiti. Dada yang payah ngadi miro pasti amisibu lo, mimisibu lah. Kau payah pasti dia pasti dan di miro pasti asyik lah. Masih mantil lu kunyan deh mah di perisat mau buat nama jang susah dari tidak dua buku tak dua satu ni tu buku kunyan deh mah sen dua deh dua berdiri itu sen dua tak terdiri itu mesti mula diri itu sen dua baru semua lekan oh dah ni banyak semua lekannya mana lembu jiji oh kena banyak mili no dah memilih. Yang semua lekannya ni buku apa nale bu Yiji. Hey, di kana perisa tu buku apa nale mah dah leh kamera tu. Yang semua lekannya mah bo. Yang semua lekan no belam bo jauh mah. Macam lambo jauh dia buku asyik ni cuma la canda si jamah. Tapi uzen tu dekat mari canda si luji belam bo dia. Macam lambo dia ni buku apa baru semua lekan. Yang semua lekan je ne buku apa Yusin je yang luar. Dedi Yusin je ne buku apa nale bu Yiji. Oh, dan ni bandar ni bu ni sudah tenjau. Kenapa yang mimpi dah, no? Piao mimpi ni. Tadah ne degu, tadah dia ne tenar. Na balu buku siapa saja, mesti dah dah. Jiji jiji biola lah, aman biola lah. Jiji jeje biara mubah. Ude bawa tanda ada cawuluma. Uzenu dekat ramai. Dedi usengera la. Dedi unet negera. Dedi unet negera. Lupa jile jauh dah benar jio. Jemaah jile. Nih bantuare megen lambo jaro. Baru kangkwe thara. Eri kangkwe thara. Benne jauh mesin le naina. Hei, kanda preza da mubah. Amin. Tapi yang kena perisat mukbang nale tuarai buku lima, pelau cizu miarai sudah. Kamyaru nyane, kamyaru sombja pa. Aturuga turu perisat mukbang montin ni lelu di lumi ubane. Payah lawan neng bori bende sweep lima. Tapi yudan nyan jah tuarah. Di perisat mukbang di lu desa lima tujuan mati ulah di tuarah. Di lu turu tapi yudan nyan jah payah sih wama kambula. Tapi yang uzenu dekara mari payah yang dijidar. Toda mandragan nagan pici ende. Di lansin dan laya me. Paya tuare lansin dan laya ma. Eh, aku mbukuk siara pejaya. Tukuran lay lu, tukuran kiyau tuare. Dwe. Uzenu ni nukwa, uzenu dekara mari. Dwe kora, dwe kora lay de buku ne. Pshup simpji de buku ne. Berenga miyar. Eh, kamyar uri di depa la. Natu hati yang pshiti de la. Balup si siam siu. Neguga tadwa mesilu, sihja mesilu. Tapi neguga sih dah bahasil. Oh, dama bahasil. Eri dama silu mulu. Oh, dama selera itu boh tiada itu. Tadwa ni biji, sihja mesilu sudah badi disen darah. Oh, tapi tadwa tu yang mepcito bula lu duduk ambikom melau la. Jadi banyak yang kurang banyak di mego sihja sih la. Tercah dedi ni mera la, ausida dedi ni mera. Oh, dah yang dedi ni melu piaga, siapa mesti buji bi, si tua la. Siapa siapa? Tadi hati yang mepcito bula, lu egi wisa bunga, mepi bula.
Yashin go to my dear babe, she be like you. When they jump, she's young, she done. Nagugari got tattoo, I'm she, Lou. She's young. Any illusion I did a bed, they descend. They descend out of Baru so much like him. Yes, so much like him, Belambo, young. Oh, that time they are no Dilambo, your puyel. Damien Dilambion leader, who's into the garden money, who lambapia, who lapian. Damien Dilambapiauni. Dilambo, young, choose Ali. Who's into let you use us, who's into the garden money, let you use our no? Have you making Lambo ditch in the book of Bruce Homer Nale? Payas Homer Nale Lucy, ye, bedady sim. The lady you send out at the banale Lucinda. Davy, who's in the Garamari? Yellumbo got daughter, Nakombo, Leabo, Kubo, Monobo, Doya Chopo got daughter, Brisa the Muba, said Ledago, Alla de Chima, Tunta Piva. Dharma kamya ru chin da ya ma tai pwa won ne kha aung mwe ya me no phi ko no chin da ma ya yin tai pwa cha yin kamya ru ho wa nya pit da ga so twa yin di ma ta ka le bhi tin twa ma di ya tat ta ka tan pa sin de ku nga a chu shi aung myel lung phwin me di lu twa ma ho yauk kha ma so yin no dai so ho wa pit lai bi so yu ba yon sin ne twei lai bi so khin na ga a yin yauk twa ma di ya de ya a chu shi aung phwin me so tat ta ka tan pa sin ne Nam yin lung point now, a juicy on point me. So ma, I'm chassu, mean like this, but do mam do. Simbe, send a time for him, mean zape. Tilu no long twin time, jiji, no? Shing or shin. I ain't having thought about the impchichi, the lip, mepchichi, the lil alu, media me of shizia shir. Daria de chala, ikisra tatra de tila. Thought about the impchidi mo pchiti on so that me of shizia shir. Baluk si siam si lu. Tatwa ma si lu, si siam si. Kabye tatwa ma si lu, si siam si bu su de usa ha. Ba na le lu di tan twa la. Oh, khana prasat mo ba na le lu tatwa ne mi da. Si siam si bu su de tan twa la de twa. Tacha yu sin na la, deidi yu sin twa da. Amra wiki ba deidi yu ma sin la sin la. Kabye deidi yu sin bru so ma le ka. Dabi, Piazo Maldekama, Belambo, Yom. Oh, Dabi, Begin Lambo, Yom, Madalin, Uzeno de Garamari, Navan Baki, Manabo. Navan Baki, Mamula Mala. Dabi, Kayim, Mane, Begin Lambo, Yobuyaha, Peruzo Maldekayam. Piazo Maldekan Luzi, Uzeno de Garamari, Bay, you sent Jim. Hey, did you send Jay out? Petiam, ya Jesu Bubali. Kanna praise the Moba, this Satiaga, Jesus, beautiful, Sumja like that. Who shame me, no? Never never be with a whole American Maroon and Lee and Hobby. Also, Shimbia, the Chibi Hobart, the beautiful Nari, a Yaini. Tane Duru, this son at the search of Chega, Nathan Nato, we got to Athena Tato, Amadatone, E. D. Eggie with Sanda, Jamagat Dota, Naya La Choyala, Hobby Care. Eddie Jaroma, Shimbia, Kuma, the beautiful Buddha father, Pippi. Ame, the Maribari town like the beautiful Buddha father, Kuma Pippi Piare. You know, the beautiful Kudu Yare, the tenor, be the Chazi be Kudu Yaran and Neva Yaran, do do la the Chazi. Ah, Kudu Yaran, look what Luidivia. Malula Luid. Eh, Neva Yabu, Kamaru Yanda Yama, La Siadama, Kuni Yama Yara. ဒါကြောင့်ဦးဇင်းတို့တက္ကရာမကြီးဆရာကောင်းဆရာပါဆိုတာတေးရေးကြည့်တာဒါကြောင့်ဘုရားကယထာဘုဒ္ဒညာနာယတတ္ထပရိသိတ္တဘဟုတ်တိုင်းမှန်ဆိုတာဒိဋ္ဌိပြုတ်တတ်တဲ့ဆရာကိုဆရာပြအောင်ဆရာပါဆိုတာတိုက်ရိုက်ကသုံးစင်နဲ့၄ကြည်အလားတူကအချိန်မောင်းများစွာမမှားဘူးလားမှားပါဘူးအရေးကြီးလုံးလို့အရေးကြီးလုံးလို့ဦးဇင်းတို့တက္ကရာမကြီးဟေးဒိဋ္ဌိယူမစင်ရင်အပေလေးပါလွတ်ပါမလားလွတ်ပါဘူးဒိ
Yonan Logaji, Miji, the Lem, Miji, the Lella. Yonan Logaji, and Mamiri Mo, Miri Ayola. That do I the Imchidilla, that do I the Imchito, Bula. That do I the Imchichi, the Lem, Mepchichi, the Let, that do I the Imchidi Mo, Chit the Ayo, Meet and Shimbiang, I de you be Woody with Purdy. Pap you look, Shimbiaga, de you in Majurado. Shinny Luba, Sibi Della. Detail a shinny, dear Padaku. Egg was a shinny, you sit there. Damila me, I'm a queen, who ya? Eight of Yashin go to Yaji, a pshida cheat. Was in the garden, W. Danyano, you never cheat, I know. Eight of Yaga. Hey, Bona, do you ring? I'm you got at the charge of Mubabu. What? Dady do the Kayke. Dady do the Nyang Tatendia. Dady do the Uparan, dear. Dady do the Kanaya key. Dady do the Metabu damulu, not you pity. Metare, as you mulu, not pity. She shall live my tabu. Sabi malare danger of Jason, pure. Who? She shall be your dainty, you mulu, not pity. Yaga, maybe she will lape. Tell me, good old Jin, you in two pity, you pay map. Oh, she was in. You know, egging with a bonaga. Oh, Dady do the Kiga, Dady do the Nyong the Dendia, Dady do the Uparan Tia, Dady do the Kanayaki, Dady do the Metabu Damulung, Adi, you better sudo. Tabi, Shinji Gormare, Tabido Midado, Shimbia, the Kambi, Pido Muba, so be shouted. A Shimbia, be dainty as you, you badly. Do you a dainty, you muse or a be dainty as you mash you badly? Egg was I am a shopula. Ayramabhyashin Kuromyajiya. Nga deiti yu madamya bodhi bhenne shriplendega pegevi kwa. Parami seva abhyatong se siburunga kodoki deiti yu penayela. Ama penayelu saran se memshetabu. Ngong memshetane, daung memshetane. Buridandakaji pshetane. Memshetula pshetala. Da deiti yu penayelu la ma penayelu la. Bwa tante yam chinglikeya da. Hola. ปงซาမျိုးမျိုးเนี่ยไม่จริงเลยแกอ่ะล่ะครับอ๋อถ้าจังพญาก็ดิฐิอยู่มาเนี่ยบอดี้เป็นเนี่ยสุยเปลี่ยนจ้ะมาไปเกเรสุดบอดี้เป็นเนี่ยสุยเปลี่ยนมาบาต้องตัดตาครับปริศาตมุบะผิดปูชุบปูต้องตัดไล่เตด้วยดิฐิอยู่ไม่เส้นมุละเส้นตัวครับเส้นก็เส้นแล้วครับอเนกกูปีนี่แหละอกากูไม่อยู่บาเนี่ยอตากูไม่อยู่บาเนี่ยอป่วยกูไม่อยู่บาเนี่ยอไก่กูไม่อยู่บาเนี่ย อเนกกูยาวอยู่ซ้ําบาครับครับพี่อศีพญาก็ดิฐิอยู่มาตะเนี่ยบอดี้เป็นเนี่ยสุยเปลี่ยนเนี่ยก็ไปเกเรสุดอศีพญาอยู่ดิตีตันอยู่ตะคู่ก็รออยู่บาเลยมั้ยบุญน่ะเตก้านน่ะบรุอยู่ต้อมมันครับพญาอศีกูรมญาติเนี่ยอยู่ต้อมมันน่ะครับบรุอยู่ต้อมมันน่ะครับเฮ้พญาเนี่ยอยู่กูต้อมมันน่ะบุญน่ะก็ขี้แล้วบุญน่ะหมูครับพี่รู้จุดดูดิโลไม่ตับ ကိုတော့လွယ်ပါမလားလွယ်ပါဘူးဗျာသူเจ้าเนี่ยသူโจတွေဆက်လာတာเนาะမှန်ပါဗျာ ตรงเส้นก็45ตันตันบวรนมิตร45ชื่อได้ขันธ์ကိုပြောတယ်လို့မယူနေဒါခဏခဏသတိပေးတာခင်ဗျားတို့ကအဲ့ဒီလုံးရတန်တန်ဘဝနမိတ်ဆိုတဲ့ခန္ဓာကိုကျက်စားတာကများတယ်ဟုတ်လားညာမြင်ခန္ဓာရောက်တဲ့ပုဂ္ဂိုလ်အတော်နေတယ်ဒါကြောင့်သတိပေးနေတာเนาะကိုင်းဒါပြန်ခန္ဓာ၅ပါးရေးကြည့်စမ်းမယူပဲခန္ဓာဝေဒနဲ့ခန္ဓာပင်နဲ့ခန္ဓာသင်္ခါရဲ့ခန္ဓာဝိညာဉ်နဲ့ခန္ဓာ ดาเมพญากุรมญาติอยู่อ่ะขันธ์5ได้ไล่ไปอ่ะขันธ์5ได้ไปแล้วขันธ์ญาณยกได้อยู่อยู่ไล่เลยสิ้นซาปีนาบาขันธ์ญาณยกสุดแล้วสกลงดีอ่ะล่ะพญาอยู่อ่ะล่ะตะชู่ขันธ์ญาณยกกูไม่ติได้ปู่กูเนี่ยฮะไม่ชินได้ปู่กูเนี่ยพญาอยู่ไม่ชินหรือรู้เปล่าจ้ะอะมาก็กุเซนโดดกาธรรมดิไก่ขะมะรู้มาชื่อเลยยกเวทนาติญญาติงคาระวิญญ์สุดแล้วตะชาละขันธ์5ล่ะ อ๋อพญากุรมญาติอ่ะงาอยู่ได้อยู่อ่ะกว่าหรอหรี่ยุบเตียเลยแหละผิดผิดเป็ดเตะหลุตีได้อยู่อ่ะงาอยู่ผิดผิดเป็ดเตะสุดาตีได้สุดาไก่ตะชาเนี่ยตีมาล่ะญันเนี่ยมาตีมาล่ะ
ဘလောက်မြတ်ဘောကုတ်ဆရာတော်ဘုရားကြီးသုံးသွားတာဟာတာမြင်ညသုံးသွားတာမဟုတ်ဘူးခန္ဓာညာရောက်ဆိုတဲ့စကားလုံးကသူများအယူပြောတာလားဖရာအယူပြောသွားတာလားတရားယုတ်ကလေးကဖြစ်ပြီးပြတ်တယ်လို့ဆိုတာဒါခန္ဓာကဖြစ်ပြီးပြတ်တယ်သဘောမရှိဘူးလားရှိပါဘူးဒါကြောင့်ငါကယုတ်ကိုဖြစ်ပြီးပြတ်တယ်လို့သိတဲ့အယူကငါအယူဆိုတာဒါတခြားလားခန္ဓာညာရောက်တဲ့အယူလား မပါလေးလေးစားစားပြောနေတဲ့ထိုးထိုးထွန်းထွန်းပြောပြနေတယ်။ကိုယ်ဝေဒနာလေးကလည်းဖြစ်ပြီးပြတ်တယ်လို့သိတဲ့အယူကသူများအယူလားဖရာအယူလား။ဖရာအယူပါဗျာ။သင်ညာဆိုတဲ့တရားလေးကလည်းဖြစ်ပြီးပြတ်တယ်လို့သိတဲ့အယူကသူများအယူလားဖရာအယူလား။ဖရာအယူပါဗျာ။ဝိညာဉ်ဆိုတဲ့စိတ်ကလေးကလည်းဖြစ်ပြီးပြတ်တယ်လို့သိတဲ့အယူကသူများအယူလားဖရာအယူလား။ သူများကဖွင့်ပြောတာလားကုရိုတိုင်းဖွင့်ပြောတာလားသူများလှုပ်စင်လားဖရာရဲ့အလှုပ်စင်လားသူများလှုပ်စင်လားဖရာရဲ့အလှုပ်စင်လားသူများလှုပ်စင်လားဖရာရဲ့အလှုပ်စင်လားဒါကြောင့်မိုးကုတ်ဆရာတော်ဘုရားကြီးကဖရာတပည့်သားပြည့်တော်ခန္ဓာညံရောက်ဆိုတာငါဖရာอยู่ပြောတာกว่าသူဝိုက်တယ်နေနဲ့မြန်မာပြန်ရှိရှိလေးနဲ့ပြောသွားတာဘလောက်ညံနဲ့နေတယ်ဆိုတာကိုညွန့်မောင်တို့မကြဘူးသေးဘူးเนาะသေးသေးချာချာမှတ်ပါ ကိုတုတ်တုသေးသေးချာချာမှတ်ပါခန္ဓာညံရောက်ဆိုတဲ့အယူကသူများအယူလားဖရာအယူလားဖရာအယူပါဗျာအဲမင်းတို့ကခန္ဓာညံရောက်တာလားခန္ဓာနဲ့တဏှာနဲ့တွဲနေတာခန္ဓာနဲ့တွဲနေတာဒါပြင်အဲ့ဒီအချိန်ဖရာအယူကင်းရလားကင်းရပါဗျာဒါပြင်သာနာကွယ်တဲ့အချိန်နဲ့လင်းတဲ့အချိန်ဘယ်အချိန်ကများလဲဘယ်အချိန်ကများပါဗျာပြီးတော့ကျတော့ဗုဒ္ဓဘာသာဆိုဟာလေကျူသွေးလို့မရဘူးစဉ်းစားအကွက်ပေါ်လာတော့ ဦးဇင်းတို့တရားဓမ္မတွေအကျိုးအတွက်ပြောတာနော်ဦးဇင်းတို့ပြောတဲ့ဓမ္မဒါနကုသိုလ်ဟာသုတိပဲရောက်ဦးဇင်းတို့တရားဓမ္မတွေဒီအယူကိန်းအောင်ကျင့်နိုင်ရင်အေးမဲ့ညာဘုံညာရမယ်အလွန်ကိုကျေးဇူးများနေတာ။တာမင်းညာနားနဲ့မနာပါနဲ့လို့ပြောတာဟာကြီးကြီးကျယ်ကျယ်ပြောတာလားတဲ့တရားတန်ဖို့သိစေခြင်းလို့ပြောတာလား။ဘုရားကိုကြီးပါဗျာ။ခုခန္ဓာညာရောက်ဆိုတဲ့စကားလုံးကခဏရှင်းပလိုက်ပြီ။ရှင်းပါ
Dai, we better not kettle. See, I go little kettle beyond it. Since I was, we better not name them, Mamma Cabulu, Mogos, out of the Jaja Hole. Take a good and let me logic all. Take a good let me make it up. Near you need a Camarua, Adinia Magom, Hunia Magong. He died or Kaya, we got say that we got to that. Dinia Malumabian, Hunia Piombo. We better not near Piombo, Lava. บ้องสุรก็เนาะจริงจริงแกซ้นแน่จริงเนี่ยดาวิปัสสนาลงลงနိုင်น่ะบ่ลงနိုင်มุล่ะลงနိုင်น่ะซ้ายตองยังก็ลงနိုင်ป่ะวิภูยังช่อยังก็ฤาเวยังยังก็ดาเนี่ยกระเหมียวว่าวิปัสสนาสุรตีตันโลวะเลยสุรเอตีกานนี่จะมาทุกข์ยอมมาอะเฉิงมื้อลงနိုင်เนี่ยลูกพะยะก็สิ้นซานาบาฎีโบบ่เนี่ยไปเลยลูกไม่อยู่เนี่ยวิปัสสนาเจตสุรชินเสียรอพะยะจี้อ่ะ เน่เน่มันไม่เข็บกูก็เลยไม่รู้คยุกระองใจพั้นนี่ล่ะดิลูกกูห่อตั๋วบ่สู้กูสิทธิ์กูเก็บขาดาไกลตะไส้พี่ตะไส้บ่พอวุล่ะปอมมาเอ้นอกกะเก็บขาดาลีไล่นี่เอ้อวิปัสสนาผิดนี่ล่ะเอ้อสู้ตะจาละขันธ์ญาณย่อมมาอ๋อเนี่ยขันธ์ญาณย่อกะกูหนีไปหลูโลดบ่สู้เสียตะมาบ่มาแม่ญาณปุญญาญาวุยาเน่เน่มีดาล่ะเตียสะลุมีดาเอ้ขะเหมียวรู้แค่เตียวเปล่าปูกูอ่ะตู้กูอ่ะแค่นี่ลูกแค่นี่ กูเจตสุรจินเสียรอพระเจ้าตะเกลั้นมันตีบิเนเน่มันไม่เข็บกูกว่าวิปัสสนาเมนูหนีบิหลูหลูเด้กูน่อกูเอ๋ยชื่อมอตอกะพัดตอระบรุปาเด้เบวะปาเด้ไม่ตีหูละตีล่ะตีบาอ๋อแม้ด่าจ้ะรอตีได้ล่ะล้นกูขันน่ะเด้บ่อด่าจ้ะรอแก้มันบ่คันอ่ะล้อบะใส่บ่อล่ะเออกูน่อเซมไม่ปี้รอเปียวยิสวยอะท้อตาใส่บ่อล่ะบ่เปียวยิมาหนีไปรออ่าเฮ้งไหลห้าวไหลเยกูอโลจาผิดล่ะเอกูมาเออเซมปี้ตั้วเปียปี้รอเลยนอกกะเกคะบ่อ ไม่ปี่ร่อเลยเกคขะบ่หมอดหมูล่ะนี่แต่มากုံเด๋นี่แหละบาเด๋อมูๆปริยรณะด้วยชาราดิไม่ศีลุล่ะศีลุไม่ศีลุครับเบ้เฉิ่มสู่วิปัสสนาหลุกก้องเด๋ชินก็ชินแหละไอ้ตี้ตันก็รอมูล่ะก็บ่มาไม่ตีได้ปู่กูอ่ะตี้ตันหนีอยู่ได้เฉิ่มตี้ตันโตอ่ะมันล่ะครับจันแน่เฉิ่มมาบ่นอนเปียวหลุไทนี่นี่ยะนี่นี่ตั้วนี่นี่เลี้ยงนี่นี่ กูตันตันบ่เลยเตียกูญาณเนี่ยแก้ขาดาเนี่ยบรรพุเนี่ยต่ายเป็นเสียชีวิตครับบรรพุก็ปัสสัพพิยะดิไม่ใช่อ๋อมึงนี่ไอ้กูตัวเราญาติญาณเนี่ยชื่อเหรอไม่ใช่มันล้วยล้นหลุหมดหลุครับเนี่ยนิพพานมีไม่ทวาจิมุล่ะไม่ยอกจิมุล่ะนิพพานไม่ยอกจิมุล่ะอืมไอ้เนี่ยเนี่ยต้อดามันดีดิชินๆเลยดิไอ้จริงครับเนี่ยกูญาณเนี่ยกูขันธ์น่ะแก้ขันธ์นี่อ๋อขันธ์ญาณยอกนี่တော့ขันธ์น่ะก็ผิดๆตีดาก็แม้ ဒုက္ခသစ္စာကိုမဂ္ဂသစ္စာနဲ့သိတဲ့သဘောမရောက်ဘူးလားကဲရောက်တော့ကဲတခြားသိတာလားသမုဒယသစ္စာသိတာလားမသိပါဘူးဗျာဒါဖြင့်တခြားချုပ်သွားတာလားပပိဉ္စချုပ်သွားတာလားမသိပါဘူးဗျာဒီတဏ္ဍာနဲ့ရောနေတဲ့မာနမရှိဘူးလားရှိပါဘူးရောနေတဲ့ဒိဋ္ဌိရောမရှိဘူးလားရှိပါဘူးအဲတဏ္ဍာမာနဒိဋ္ဌိပပိဉ္စချုပ်တယ်ကွာ ဖြစ်ပြမဲ့ကိုက်နေတဲ့အချိန်တဏ္ဍာမာနဒိဋ္ဌိလာသေးလားလာပါဘူးဗျာဒါဖြင့်ဘုရားအယူကတော့ဖြစ်ပြဖြစ်ပြခင်ဗျားတို့အဖြစ်ရှာရင်ဘာနဲ့တွေ့မှာဖြစ်ပြခင်ဗျားတို့အဖြစ်ကြရင်တော့ဘုရားဝါရမဟုတ်ဘူးအဖြစ်ကြရင်ဒါသတ္တရာဒိဋ္ဌိဝင်လာအပြည့်တွေ့တယ်တုံလှုပ်သွားရင်ဒါဟင်းဥစ္စေတာဒိဋ္ဌိဝင်လာအဖြစ်ကိုသိတ္တာရတယ်နော်ဒါကာမတုခ္ခဏိကလမ်းခေါ် อเป็ดเนี่ยจုံတော့อาโกยามีกูเสียมရှိတော့တခါတည်းအတ္တကိလမထာလန်ရောက်သွားတာဒီနှစ်လမ်းရှောင်ရမှာဒီနှစ်လမ်းရှောင်လို့ဆိုဖြစ်ပြင်းမြင်နဲ့မက်ပေါ်မှာဒါဖြင့်ဦးဇင်းတို့တကာဓမ္မတွေအဖြစ်ကြိုးစားတော့အเป็ดเนี่ยမတွေ့ရဘူးလားတွေ့ရမှာလူဖြစ်လာတယ်လူသေးသေးရမှာပေါ့နောက်ဖြစ်ရင်နတ်သေးသေးရမှာဗြဟ္မာဖြစ်ရင်ဗြဟ္မာသေးသေးရမှာစัจจဝရိဖြစ်ရင်ဒါဖြင့်ဘယ်ဖြစ်ကြိုက်
ပြည့်ကြတော့မကြိုက်ဘူးအပြည့်ကြတော့ကြိုက်တယ်ဆိုလို့ရွေးကြိုက်လို့တော့မရဘူးရှိတာကဖြစ်ပြပဲဖြစ်ပြပါပဲဗျာသဘောသဘောမှန်ပါဗျာဒါမိမသိကြီးကြီးတယ်နော်မှန်ပါဗျာဒါမှလောကရန်တိုက်တဲ့အခါမှာခန္ဓာရှိမယ်မှန်ပါဗျာအပြည့်နဲ့တွေ့လဲမသားရနဲ့အပြည့်နဲ့တွေ့လဲစိတ်မပြည့်နဲ့လောကထဲမှာဖြစ်တာနဲ့ပြည့်တာရှိတာဆန်းတာမှမဟုတ်ဘဲနဲ့အဲ့ဒီ မဆန်းတဲ့သဘောကိုညာနဲ့သိမ့်ပိုင်တိုင်းမှာခင်ဗျားတို့ဝင်တွေကမက်ကကားခွဲပြီးမှာအပြည့်နဲ့တွေ့ရင်တခါလေဟာထိုးလိုက်သွားလို့ရှင်သွားပြီမက်မကိန်းတော့ဘူးဒိဋ္ဌိကိန်းပြီးခါလေဒိဋ္ဌိချေလေသူခံရမှာအပြည့်နဲ့တွေ့တော့တုံလှုပ်သွားပြန်ရင်လေတခါလေဒေါသလန်ရောက်သွားမှာအပြည့်နဲ့တွေ့တော့လောဘလန်အပြည့်နဲ့တွေ့တော့ဒေါသလန်ကိုကိုကိုနင်မောအောင်လုပ်နေစဉ်းစားဒါဖြင့်ရှင်ဘုရားလို့ပြောလို
Bari, di te ma bari, nameri puen pio ma kaunlu. Da dua, he he, zure dua chi ya ba ni da. Mondo, mea nabye yao ma pichin mo bo le. Mechin za ba uzu, ma pichin do bu bo. Oh, ma. Nare kai gri ma pichin na bo, li wune ya ra pu pichin bo. Sin za ara. ไอ้ดีတော့ဦးဇင်းတို့တကားဓမ္မကြီးအရှင်ဘုရားကဖြစ်ဖြစ်မဲ့ဒီယူယူတဲ့တွေ့ဘာကျေးဇူးရှိလဲဆိုတော့ပပ္ပင်စချုပ်တယ်လို့မပြောဘူးလားပြောတယ်တဏ္ဏနဲ့တွဲနေတဲ့မာနာကိုမချုပ်ဘူးလားချုပ်ပါဘူးတွဲနေတဲ့ဒိဋ္ဌိရောအဲပပ္ပင်စချုပ်တော့နိဗ္ဗာန်ပြင်ပါဘူးဟောဒါကြောင့်တန်ရုပ်ပါဠိတော်ကြတယ်တဏ္ဏနိယောရောနိဗ္ဗာန်ဘုဘက်ကဇာတိဆိုတဲ့ခန္ဓာနိယောရောနိဗ္ဗာ
minyan de shinjin yin, di jin yin. Pariza tambo ba pipo, chopo, nale de seya, shabalu, balido ma, teye, mlaula lal. Dan pariza tambo ba du, buddha ba dari ye, chigan yiwala. Nale on lo samba. Namle yin nale de pokuwa, then piba, ni hola. Tegeran nale de pokuwa po, ya dima. Yeda mahala, Uzenu dima tawan beta da hala, Shara udumanali, Uzenu tawan beta bat, eh? Dibogua good rene die, Navi lagwa die, Manegaria hore, dinele, to jama in New Year, Chabi, Chimimimali, me. And the Apojoga, dima beauty, Tamagriga, Dale, Hawkinshi. O do de honga de hosu, and Gono Jeda Piedwam, no. Diluara mayab. Do de honga de hoa, Mapshiv. Mapshiv. Beluma Mapshiv. Nadi Jamaba Bounzoro, a pojoka, a dima beauty, Udum Nagu, the Mibu Jedani, the Ladu, Mibu Jedani, ne, da guano, Joluve, a dima beauty, that the Nangan loan in it, Patelu, a dima pupu garo, the Magri Capica, Uzan Jango, Sentoma, the Kesari Pilem, Bounzo Tanangan loan at Chong Bido, Lode Chima, Uzanu, Camtanasriariga, eh, Champiara. ยื้อดาတော့သူတို့အမှုဆောင်ဖွဲ့ကယื้อดาပါပဲသူတို့တင်ပြဒီကတော့ဥစဉ်ပုံမှာအများဆုံးတီးပါတယ်ဘာလို့ဆိုဥစဉ်ကရိတ်သားမှာရိတ်သားဆောင်နတ်ကြီးလို့ဖြစ်နေတာပေါ့လေအခုတော့ဆရာတော်ဥဒ္ဓမိတ္တရာမရှိတော့ကိုကဆက်ချောင်းတင်လုံးလုံးရိတ်သားကြီးနဲ့ကတွဲလာခဲ့ရအဲ့ဒီတော့ဟိုမဟုတ်စေချင်လို့ပြောတယ်လို့လည်းမယူကြပါနဲ့နော်တရားဟောတာကလွယ်တရားရောင်းနဲ့အလုံးခက်ပါတယ်တချို့မဟုတ်တရားကို
ဒီတဏမာနဒိဋ္ဌိချုပ်တဲ့ပုဂ္ဂိုလ်ဘယ်သွားလဲမသွားဘူးလားသွားကြည့်တယ်လဲမသွားကြည့်တယ်လဲမသွားသည်မဟုတ်သွားတယ်အောင်လားမေးတော့ငါဒီမေးမြို့ကိုဖြေလေးပြောလေးဟောလေးမရှိဘူးဆိုတော့ပုံနာညံတုံးပြီမင်းညံတုံးရမယ်ကွာဒီတဏမာနဒိဋ္ဌိချုပ်တဲ့ပုဂ္ဂိုလ်ဘယ်သဘောရောက်တယ်ဆိုတာတမြင်ညာဆရာသမားတော်မပြောနိုင်ဘူးကွာပရိသတ်သမုပ္ပါဆက်ပုံပြတ်ပုံနားလေတဲ့ပုဂ္ဂိုလ်
long za ne mi mya ma la long za thing lu mi ngain na mya ma la da mye long za thing lu mi ngain na ga tacha la niyoda tissa la long za ne mi twae ni da ga ba tissa la dukkha tissa long za ne mi twae ni da ga long za thing lu mi ngain na ga niyoda tissa da mye nibbana megata nibbana di udo ayon di me nyan ko arambana pissina pissyo တခါတည်းပဋ္ဌံပါဠိတော်မှာမလာဘူးလားလာဒါဖြင့်ဦးဇင်းတို့တရားဓမ္မသည်အလုတ်လုတ်လို့ဘုရားယူကိန်းလို့ဖြစ်ပြက်မဲဆိုတဲ့လောင်စာနဲ့မိမြင်မှသာလဲလောင်စာသိမ့်လို့မိငိမ့်တဲ့နိဗ္ဗာန်တွေ့မေရှင်းကိုရှင်းရလားဒါဖြင့်လောင်စာနဲ့မိအပါသစ္စာလောင်စာသိမ့်လို့မိငိမ့်တာကဒါဖြင့်နိဗ္ဗာန်မရှိဘူးလားရှိတယ်အဋ္ဌိဘိက္ခုတရာယရဏံဣတိဥပါတိတော့နိဗ္ဗာန်အဟုတ်ရှိတကယ်ရှိဘယ်သဘောရှိတူတန်တိလက္ခဏာနိရောဓသစ္စာငြိမ်ငြိမ်သက်သက်အေးချမ်းတဲ့သဘောမရှိဘူးလားရှိပါဘူးဣဇ္ဇတိရတံပြောင်းရွှေ့တဲ့သဘောရှိရဲ့လားရှိပါဘူးအာနိမိတ်တံပစ္စုပတံလုံရတန်တံပုံဟံနမိတ်ရှိရဲ့လားရှိပါဘူးဒါဖြင့်အေးချမ်းတဲ့သဘောတော့မရှိဘူးလားရှိပါဘူးဒါဖြင့်ငโกကခန္ဓာကဒုက္ခသစ္စာကဘာသဘောရှိပူလောင်တဲ့သဘောရှိတယ်ဘာသဘောရှိတုံးဒါဖြင့်ပူလောင်တဲ့သဘောပါမသိရင်အေးချမ်းတဲ့သဘော तू ကြိုက်ပါ့မလားမရှိပါဘူးဒါဖြင့်နိဗ္ဗာန်မရှိဘူးလားရှိလားရှိပါဘူးဘယ်သဘောရှိတုံးဆိုတော့ငြိမ်းချမ်းတဲ့သဘောမရှိဘူးလားရှိလားငြိမ်းအေးတဲ့သဘောမရှိဘူးလားရှိလားတန်တိလက္ခဏာနိရောဓသစ္စာငြိမ်ငြိမ်သက်သက်အေးချမ်းတဲ့သဘောမရှိဘူးလားရှိပါဘူးဣဇ္ဇတိရတံပြောင်းရွှေ့တဲ့သဘောရှိရဲ့လားရှိပါဘူးအာနိမိတ်တံပစ္စုပတံလုံးရတန်တံပုံဝနမိတ်ရှိရဲ့လားရှိပါဘူးလင်းလေးရှိရင်မှောင်မယ်အဝိုင်းလေးရှိရင်ကွဲအောင်မယ်ရှင်းောရှင်းရှင်းပါဘူးဒါဖြင့်နိဗ္ဗာန်သည်သစ္စာနဲ့16ကြာကြာနိတ္တရဏထောဝိဝေကထောအတင်္ဂတာထောအမတာထောလို့တောင်မလာဘူးလားတကယ်မရှိတဲ့တရားလားရှိတဲ့တရားလားရှိတယ်ပါသို့တော်မြင်အပ်တဲ့ညာမကိန်းရင်တော့မမြင်ဘူးမြင်အပ်တဲ့ညာကိန်းသွားတဲ့ပုဂ္ဂိုလ်တွေကြတော့မြင်တယ်ဒါဖြင့်ရင်တကယ်အေးချမ်းတဲ့သဘောရှိတယ်လို့သိလိုက်တော့အဝိဇ္ဇာချုပ်မချုပ်သောသောကဂရိပြီးခဲ့တဲ့တိုင်ဖြုတ်လာပြီငြိမ်းချမ်းတဲ့အေးချမ်းတဲ့သဘောရှိတယ်ဆိုတာသိလိုက်တော့အဝိဇ္ဇာချုပ်မချုပ်ဒါဖြင့်ရွှေဘုံရွှေနန်းသဘောလားအေးချမ်းတဲ့သဘောလားအေးချမ်းတဲ့သဘောဒီလူဆိုသတ္တရဒိဋ္ဌိစင်မစင်ဟာဒါဖြင့်ယုံနံသိမ့်သွားပြီဘာမှမဖြစ်တာလားအေးချမ်းတဲ့သဘောတွေ့တာလားนี่เลยสรุปเป็ดตัวเลยสรุปอุษิดาอยู่ก็อยู่รู้ยาดีครับရှင်အောင်ပြောมั้ยตะคอกเปลี่ยนပြောมั้ยดาใต้ยีจีดินิพพานสรุปได้ตันติลักษณะนิยอดะทิสสะငိမ့်ငိမ့်သက်သက်เอจันเนตဘောရှိတယ်လို့ဘုရားမဟုတ်လားဟောတာครับไก่ดุขะทิสสะก็ตะจาละปูลองเนตဘောล่ะครับไก่ดากูจุตุก็แม่กิน5บาเนี่ยบาวิตัพพะกิสสะเนี่ยปွားไล่ลูกเมกะบิญญาตะกิงดาสรุปนิพพานเนี่ยแม่ญานเนี่ยတွေးไล่တော့အေးချမ်းတဲ့သဘောမတွေ့ဘူးလားဒါဖြင့်နိဗ္ဗာန်အေးချမ်းတဲ့သဘောရှိတယ်ဆိုတော့နိဗ္ဗာန်မသိတဲ့အဝိဇ္ဇာချုပ်မချုပ်ရွှေဘုံရွှေနန်းသဘောရှိတာလားအေးချမ်းတဲ့သဘောရှိတာလားဒီလိုဆိုတော့လေရွှေဘုံရွှေနန်းသဘောပျောက်သွားတော့တတ္တရဒိဋ္ဌိမစင်ဘူးလားဟောဒီလောင်စာနဲ့မိချုပ်သွားပြီဘာမှမတွေ့တာလားအေးချမ်းတဲ့သဘောလားတွေ့တာလားဒီလိုဆိုတော့ပြတ်သွားတယ်ဆိုတော့ဥစ္စေတာယူကိုယူလို့ရသည်ဟေ့ပုံနာလောင်စာနဲ့မိမြင်ပြီဒီမိဘယ်ချိန်ငိမ့်မလို့မမေးဘူးလားမေးပါဘူးဘယ်ချိန်ငိမ့်မလဲမေးပါဘူးလောင်စာကုံရင်မေးပါဘူးဒါဖြင့်ခင်ဗျားတို့ကလောင်စာထမထင်နဲ့ပေါ့မိသေးခြင်းတဲ့ပုဂ္ဂိုလ်ကလောင်စာထထည့်ရမှာလားလောင်စာနဲ့မိငိမ့်ပြရမှာလားမေးပါဘူးဒါဖြင့်ရင်ဦးဇင်းတို့တရားဓမ္မတွေအဲ့ဒီတော့မှဧကဝိဆာကိုပြန်မေးတယ်ဘုရားရှင်ကိုတော်များကြီးလောင်စာလဲကုံပြီမိလဲငိမ့်ပြီပုံနာကြီးဧကဝိဆာအဲ့ဒီငိမ့်နေပြီဘယ်သွားတုံးကွာမင်းတို့တလောတော့မီးလန့်လိုက်တယ်အဲ့ဒီငိမ့်နေပြီဘယ်သွားတာမိသက်ပိုင်နဲ့ပဲ့တော့ဘယ်သွားတာမြင်လိုက်တော့ချီချင်းသွားတာလားဘယ်လူသွားတာလဲဟမ်လောင်စာသိမ့်လို့မီးငိမ့်တာပဲရှိတာပဲဘယ်သွားတာမြင်ဘူးတော့ဟမ်သွားတယ်ဆိုရင်သတ္တရဖြစ်မေးစဉ်းစဉ်းစားပါဟေ့ဘုံနာလောင်စာကုန်ပြီကွာဒီမီးလဲငိမ့်ပြီအဲ့ဒီငိမ့်နေပြီဘယ်သွားတော့ဘယ်သွားတော့အဘဲမမသွားဘူးလားအသွားကြည့်တယ်လဲမသွားကြည့်တယ်လဲလားမသွားသည်မဟုတ်သွားတယ်အောင်လားလို့ဒီပု္ပ္ပစာမမေးဘူးလားမေးတယ်မေးတော့မှအေကိဝေဇပုံနာအရှင်ဘုရားတဲ့
Longza thing lu, meaning lu. Each and the boy yog de Sudama de Badvido, Psisiam Shiba. But not the boy bauba. Kai come out of Braza the Moban and Navan Piomezra. Yeah, chap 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 jane, or he cana gurea, Longza and me, Madreula duen. Badisa. Oh, come out of when them are making a hori sama, my boula bo. Dear Longza and me, no. Badisa. ဒီနေ့တာကတခြားလားဝိပဿနာမဲ့လားဟုတ်ပြီအဲ့ဒီဝိပဿနာမဲ့ကဘွားများပါများတော့ရင့်ကျက်သွားတော့မဲ့ကင်ရှစ်ပါးမဖြစ်ဘူးလားဖြစ်ဘူးအဲ့ဒီကြတော့မဲ့ကဘိညာသကိမ့်တာဆိုတော့ဒီလောင်စာနဲ့မိမြန်မာလားလောင်စာသိမ့်လို့မိငိမ့်နေတဲ့ဘောမြန်မာလားဒါဖြင့်အကျွေးလားလက်ငင်းလားလက်ငင်းပါဘာဖြင့်အလုံးလုံးတဲ့ပုဂ္ဂိုလ်မှာလက်ငင်းမြန်မာမဟုတ်မလုံးတဲ့ပုဂ္ဂိုလ်မှာမြန်မာပါ ဒါပြင်ခမည်းတော်တကယ်တော့နိဗ္ဗာန်ညာကြိုက်ကြိုက်ချင်းကြီးဒီလောင်စာနဲ့မိကိုညာအောင်မှာချုပ်သွားရင်အဲ့ဒါပဥပါဒိတိတာနိဗ္ဗာန်ခန္ဓာရှိတော့ညာအားဖြင့်မျက်မှောက်ပြုတဲ့နိဗ္ဗာန်ကိုပဥပါဒိတိတာနိဗ္ဗာန်ကိုခမည်းတော်မဲ့လေးတန်ရသွားတော့တဏ္ဍာမချုပ်ဘူးလားချုပ်ပါဘူးဥပါဒံကံကောချုပ်ပါဘူးဒါပြင်ဟိုနံပါတ်၄အကွက်ကဇာတိဇေယမရဏလောင်စာနဲ့မိမသေးဘူးလားသေးတယ်သေးပါဘူ
ရဏ3ပါးဥထိတ်ထားပြီးသရဏဂုံ3ပါးနေအင်္ဂါ10ပါးသီလတော်မြတ်ကိုကောင်းစွာခံယူသောက်တည်ပြီးဘုရားရှင်ကိုရောမြတ်ကြီးဤအလိုတော်ကြအတိုင်ဘုရားထားတော်မူခဲ့သောဓမ္မခန္ဓာတော်များကိုဆရာလှုပ်၍ခန္ဓာဉာဏ်ရောက်သစ္စာဆိုင်သောတရားဥတရားမြတ်များကိုကျေးဇူးတော်ရှင်မိုးကုတ်ဆရာတော်ဘုရားကြီးဤဥပနိဒ္ဒယတိုင်ဟောကြားဆုံးမသောတရားတော်မြတ်ကိုကောင်းစွာနှလုံးသွင်းပြီးခန္ဓာဉာဏ်ရောက်ဝါမြ၍မင်းဘူးမျိုးရှိမောကုတ်ပရိပတ်တိသာသနာအတွေ့အဆောက်ဦးတူးချက်ခြင်းတရားအာထုတ်သောယောဂီများအားကျွေးမွေးလှူဒန်းခြင်းဣစီပစ္စယများကိုစေတနာသုံးဓာတ်ယထံပြီးခန္ဓာဝိတုခ္ခမကျွတ်ခြင်းလွတ်ခြင်းမလိုခြင်းခြင်းငြိမ်ငွေခြင်းဖြစ်ပြီးလူဒန်းပူဇော်ပါ၏အရှင်ဘုရားဤသို့လူဒန်းပူဇော်ရသောဝတ္ထုပစ္စည်းများကိုမင်းဘူးမြို့မိုးကုတ်ပရိပတ်တိသာသနာတော်အားစောင့်ရှောက်သောဂောပကအဖွဲ့အားပြင်ဆင်မွန်းမှန်ခြင်းအကျိုးငါထိမ့်သိစောင့်ရှောက်ခြင်းအကျိုးငါအနှင်းပါ၏အရှင်မြတ်ဖျားဘုရားတပည့်တော်တို့လူဒန်းညာသောဒါနကုသိုလ်သောက်တိအပ်သောသီလကုသိုလ်ပွားများအပ်သောဘာဝနာကုသိုလ်အစုစုတို့အပြင်ဘဝဘဝမှစုဆောင်ခဲ့သောကောင်းမှုကုသိုလ်အစုစုတို့သည်ပရိသရိနေခြင်းကင်းသောဦးခြင်းကင်းသောနာခြင်းကင်းသောသိခြင်းကင်းသောချမ်းသာရကားတို့တွင်အမျက်ဆုံးချမ်းသာဖြစ်သည်လောင်စာသိမ့်၍မိငိမ့်ရာဖြစ်သောနိဗ္ဗာန်သို့လင်မြန်ထုတ်ချောက်ညံအားဖြင့်မြက်မောက်ပြုဝါဘာလို့ဤရှင်ဖုရားဘုရားတပည့်တော်တို့ဝိပဿနာဉာဏ်ခြံရံပြီးလူတန်းရသောကောင်းမှုကုသိုလ်အစုစုတို့ဤအဖို့ဘာကကိုဘုံကျေးဇူးအားဖြင့်ကြီးမားကြသောအမိဖာတို့အား၎င်းသာသနာတော်ကိုစောင့်ရှောက်လျက်ရှိသောသာသနာဇော့နတ်မြတ်နတ်ကောင်းအပေါင်းတို့အား၎င်း30ဘုံ၌ကျင်းတိကြကုန်သောလူနတ်မြမတတ္တဝအပေါင်းတို့အားအကျွန်ုပ်တို့နှင့်ထတုထမြဝင်းမြောက်ဝင်းသာသာဓုအနုမောရဏခေါ်နိုင်စီခြင်းငါကြော
တနုတ်တို့ပြုသောကုသိုလ်အားအမြပေးဝေပါ၏အမြပေးပါ၏အမြရ၍အမြရ၍ဝင်းမြောက်နုမောသာဓုခေါ်နိုင်ကြပါစေသောကုသိုလ်အမြယူတော်မူကြပါကုန်သောရှိရဲ့စကံတွင်မှာဥဇင်းတို့ကလည်းပုထုဇဉ်ပဲအဲဒါဥဇင်းတို့တရားဓမ္မတွေပေါ်မှာစေနာသုံးတန်ပြထမ်းပြီးပြောတဲ့နေရာမှာကာယကံမှုဝစီကံမှုမနောကံမှုအမားလေးများပါခဲ့ရင်ဥဇင်းဘုခွင့်လွတ်ပါလို့အနုညွတ်တောင်းပန်ပါတယ်ဥဇင်းတို့တရားဓမ္မတွေကလည်းဥဇင်းဘုမှာကာယကံဝစီကံမနောကံနေ့ပြင်မာတာရှိရင်ဥဇင်းကဝင်းမြောက်ဝင်းသာခွင့်လွတ်ပါတယ်